အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့ AutoCAD 2016 AutoCAD 2D နဲ့ Foundation Layout Plan ထဲမှာဒီခင်သင်ခန်းစာမှာဆွဲပြီးခဲ့ပြီးဖြစ်တဲ့ဒီ Foundation Layout Plan ထဲမှာ 4 ပိုင်း group Foundation ရဲ့ plan ပုံနဲ့သူရဲ့ cross section ကိုဆွဲကြည့်မှာဖြစ်ပါတယ်ဒီကောင်လေးကိုဆွဲကြည့်မယ်4 ပိုင်း group ကိုပထမဆုံးเนี่ยကျွန်တော် 4.2 ကိုဆွဲမယ်ဆိုတော့ 4.2 ကိုကျွန်တော် copy ဆွဲပါမယ် copy copy ဆွဲပြီးရတယ်ကျွန်တော် center line ဆွဲမယ် center line ကို color နဲ့ယူမယ် center line ကို construction line နဲ့ဆွဲမယ် construction ခေါ်မယ် center line ကို copy ဆွဲလိုက်မယ်ပိုင်းရဲ့ center ကို center line ဆွဲမယ်ပြီးရင် column ရဲ့ center ကို horizontal ကို 40 ဆွဲမယ် okay ပြီးတော့ trim နဲ့ဖြတ်ချလိုက်မယ်ကျွန်တော် center line ရောက်ပါပြီ center line ရောက်ပါပြီဆိုရင်ကျွန်တော်တို့ဒီမှာဒါ rebar ရဲ့ဒီ packet ရဲ့ပြင်ပနားရဲ့ cover ပေါ့ clear cover 75ဆိုတော့ကောင်က offset 75အတွင်းကိုဆွဲမယ် erase လောက်မလားမလုပ်ဘူး concept okay ဒါဆိုရင်rebar ဆွဲမယ် rebar ဆိုရင် current layout rebar သွားမယ်ဆွဲမယ် line လေးဆွဲလိုက်မယ် okay moveပြီးရင် copy နဲ့ချောင်းဒီကောင်ချောင်းဆက်မှာပြတယ်ကြောင်းမျိုး copy ဆွဲလိုက်မယ် okay ဒီကပုံစံလေးနဲ့လေးပဲထိုးတော့ထိုးမယ်ဆိုတော့ dimension ထားမယ်dimension ထုတ်ရင်ဒီ horizontal ကို vertical ပြီးပါအောင် horizontal ကိုrebar ပါတခါထည့်လိုက်မယ်ဒီကောင်ကိုထပ်ဆွဲလိုက်ရတယ်ဒီကောင်ကို copy ဆွဲလိုက်ရတယ် copy ဆွဲလိုက်မယ်ပြီးရင် rotate လိုက်လိုက်မယ် okay ဒါဆိုရင် offset တွေလောက်ထားတယ် cover က offset လောက်ထားတယ်ကိုဖြတ်လိုက်မယ် okay အဲဆို label ထိုးမယ်ဒီပုံစံတိုင်း label ထိုးမယ် okay ထိုးပြီးဆိုရင်ဒီကောင်ညာဆိုင်နဲ့
that side go right click này properties there with now arrow side go 200လောက်ပဲထားလိုက်မယ် side go 200လောက်ပဲထားမယ် တင်လာလို့ဘာလို့လဲတရားလောက်ဒီကထားလိုက်မယ် that's right size ကိုလည်းတရားပဲထားလိုက်မယ် that boxes ကိုလည်းတရားလောက်ပဲထားလိုက်မယ်နော်ဆိုရင် so there are just no G there so property level को भी लो arrow size को मैं यहाँ that side go now the lot time kuna se lot time still line is okay that's all now change line one millimeter diameter masih millimeter pasang C diameter and to net को वहाँ पे 350 उठाए 350 millimeter center to center top and bottom तो top का bottom तो मैं भी बात bottom okay 다 जब बाजू में ना तो टीवी बाहर ना टी और पार्टी के टाइम तो हमारे बाहर नो कॉपी से रहा है ओके टीवी बाहर लोग और जरा टाइम दिए तो हमें पार्टी के बाहर यूनियन फोटो आदमी चलते हैं और टीवी बाहर यूनियन में नजर में साने एवने हो कॉपी लोड है take okay चाहिए यहाँ जगह टीवी लेवल है डिसाने है टीवी का होरिज़ोनल टाइप तो हमें विभाग यूनियन है कॉपी
ဒီကောင်ကိုစာနှစ်ခုမထက်ချင်ဆိုရင်ဒီ arrow နဲ့ dash ကို explode လုပ်ရ EHPL explode ဆိုစာတစ်ချောင်းပြပါဆိုရင်စာဒီပေါ်တက်လိုက်အဲဆိုရင်တစ်ခုနဲ့တစ်ခုမထက်တော့ okay ဆိုရင်ပြီးသွားပြီပေါ့နော်ဒီကောင်ကဒီ level ကဒီ multiple တိုင်းရှင်းနေတယ်ဒီဘာတွေသွားတာကို level ထိုးခြင်းဖြစ်တယ်ဒီဟာကျတော့ဒီ arrow နဲ့ test ကကျတော့ဒီ horizontal တိုင်းရှင်းတဲ့ river တွေကိုမြင်မြင်ချင်းဖြစ်တယ်ဒါဆိုကျွန်တော်ပါကြံသေးမယ်ဆိုရင်ကြည့်အောင်တော့ဘာမှတူမရှိတော့ကျွန်တော်တို့level 2မယ် level 2ဆိုရင် current layer ကို text ကိုပြောင်းလိုက်မယ်စီတယ်လို့ဒီလိုပြောင်းလိုက်မယ်ဟုတ်လား text ကိုပြောင်းမယ် text site ကိုပြောင်းမယ် properties arrow size ကို arrow မသုံးဘဲနဲ့ဒီမှာ applicate ဆိုတဲ့ဟာပဲသုံးမယ်မြင်ဆောင်လေးတဲ့ဆိုရင် simple မှာကြည့်ကြည့်မယ်test ကကြတော့တရားလာပဲထားလိုက်မယ်စင်ပြေလာကြည့်ကြည့်နော်ဒီလိုဆိုကြအောင်နော်အဲဆိုရင်ကျွန်တော်ချန်နယ်ဟာကိုတစ်ဖြောင်းလုံးတော့အောင်ဘယ်လိုတွေ့ကြလဲ continuous command name ဆိုရင် dim continue ပေါ့okay ဒါဆိုရင်ပါလို့တရားက dimension size dimension so properties match property lo la mai so to match properties okay so di pa cha pa di pa la di la ma ta mai okay match property lo la mai okay so continue na tha ta mai continue dimension okay then some dimension match property command ya mein so na keyboard ya mein so na am ba match property command ga so da ya ba ni ma pa jam lo so di cross section so center line section polyline is so that's section H8
ဆိုရင်ဒီစလုံးကိုကျွန်တော် solution နဲ့ scale ပြန်ချုံးလိုက် SC enter 1.5 ချုံးတော့လောက်ဆိုတော့ကိုလိုချင်တော့ကတ်လိုက်မယ် okay ဒါရင်ဒီကောင်နာခေါင်းရင်ခေါက်ဒါဆိုရင်ဘာချင်လဲဆိုတော့ဟုတ်ကဲ့ပုံရတိုက်တယ်ပဲကျွန်တော်4 by cap plan ဆိုရင်စတာလေးပဲကျွန်တော် dash 4 underline ပါတဲ့ resolution percent ရှစ်ကိုနေတာပြီး percent ယူ okay ဒီကနေရေးမယ်4 cap plan now တင်ရတဲ့ resolution နဲ့အဲ့ဒါကို scale နဲ့ထိလိုက်မယ် 0.5 လောက် okay ဒီမှာလေးရ dash ဒီမှာ dash လေးပါဖြူဖြစ်သွားပြီ move ဆိုရင်ကျွန်တော်ဒီဘက်ကအတိုင်းပဲလာပါပြီ4 by cap ရဲ့ plan လေးကိုလာပါပြီဖြစ်ပါတယ်နော်4 by cap plan ဆွဲပြခြင်းသင်ခန်းစာဒီမှာလည်းပြီးပါပြီနောက်သင်ခန်းစာတစ်ခုအနေနဲ့ဆက်လက်ပြီးတော့နောက်သင်ခန်းစာမှာ procession ရဲ့ microsegment ထည့်ပုံတွေကိုထပ်ပြီးတော့ဆက်ပြပေးမှာဖြစ်ပါတယ်ဒီကန်းစာဒီသင်ခန်းစာမှာတော့ဒီလောက်ပါမယ်4 by cap plan ကိုဆွဲခြင်းကိုနားလည်နိုင်မယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်